우기야 머리가 봐. 그거 뭐? 손해요, 엄마. 야, 사람들 정말 왜로? 머리가 봐. 야. 야, Question seven.
어? 어, 나, 나. 我们现在把一样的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 把一
이거 这个我来没，要不要吧？第二个，那我。那我不要，你先来，你来。现在就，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 现在就
哦，你那边掉的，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 
ကလေးတွေကအတက်ငယ်လွန်းလို့ပါအတန်းမပြည့်ပဲနဲ့ကျွန်တော်လက်ခံနာမိလိုက်လို့ပါ
sorry, pound a dollar nearly. Pay up much well tomorrow. The pound woo, 1.45 yen. Paper sand, dumb woo. Oh, ก็ซื้อไว้83ปาวด์ด้วยล่ะก็ซื้อไว้83ปาวด์เนาะเออสรุปเลยตัวก็83ปาวด์เนาะเออ0ปาวด์ปูปูปอเลยสรุปว่า US มาปูปอเลยตัวบลาวปูปอเลยเออ15ปาวด์ปูปอเลยเออ0ปาวด์ไม่ใช่ปูปอเลยดีมั้ยอ๋อ
နင်စာလိုက်နားထောင်မနေငါလက်ကြည့်လိုက်တော့မှစာစာကိုစိတ်ဝင်စားနေတယ်လို့ပြောတယ်เสียแล้วเล่นเอาตัวเป็ดมึงสิดีเซียนมึงเสียแล้วเล่นเอาตัวล่ะเปลี่ยนตัวหรอเปล่าเปลี่ยนตัวหรอ9 power half เนี่ย16 power minus half 9 power half เนี่ย16 power minus half เพราะฉะนั้นดิกองโอ้ซาร์ดิบาลงมั้ยเนาะดิกองออเดียร์ยิ้มมั้ยเนาะเออ9 power half into 16 power half ขึ้นมั้ยเนาะဒီတော့မှ3နဲ့4နဲ့ဖြစ်မယ်เนาะ4ရအောင်เนาะနံပါတ်ကြီးကဘယ်လိုလဲနံပါတ်ကြီးရောဟုတ်အဲ့ဒါလေးနံပါတ်2ဝင်သွားမွေးကြတယ်အဲ့ဒါလေးဘာမှတော့မပါလာမှာမဟုတ်တော့ဒီမှာသာသာလေးဝင်နံပါတ်တွေလာတော့ဆရာခေါ်တော့ဒီနေ့ပတ်ပြီးပါဘာလို့ဆရာမေးဘူးပါလဲဆရာ question 3ထည့်တာထည့်ရဲထည့်ရဲလိုက်ကြီးရ9.465 Ready? question 3 12 တက်လာ9 12ဘာရ 1.5 ဘာရအောက်ကောင်းအောက်ကောင်းမေးရတော့နားလေလားနားလေပါလိုက်ရတော့ပါအရင်ကအလေးအရှင်အရှင်ဘာလို့အလေးနဲ့လိုက်ရဘိုင်းလိုက်ရဆိုတာ unit เนาะဘိုင်း unit အလေးအကသာဒီအကသာဟိုစကြဝဠာ galaxy စကြဝဠာဟုတ်လို့ဂျိုရီရပွား distant unit အဲ distant unit ပွားဝင်ဟာပြောစကြဝဠာတောင်းချောက်ရတာProfessor ကြပါ Professor Professor X Professor Baby Professor Baby ဘာလဲစက်ပြေတော့မဟုတ်ပါဘာမှစိတ်တော့ငါအကြီးရစိတ်ထုတ်လိုက်ပါဘာသာလုပ်ကြည့် Professor Baby ဘာပဲညို့ကြီးရစိတ်ကထုတ်လိုက်ပါကွာ Baby ပြောနောက်တယ် Professor Baby ဘာဒီဆန်ကိုပြောတာလဲဆိုတော့ speed light ကတစ်နှစ်ခရီးသွားရင်ရောက်မဲ့နေရာကို light year လို့ခေါ်တယ်အဲ့တော့3 light year ဆိုတာက3 light year ဆိုတာက3 into 10 power 8 meter per second နဲ့သွားမယ်ဆိုရင်3နှစ်ကြာမယ်လို့ပြောတာဟုတ်ပြီနော် speed တော့ဟာSpeed of light 3 into 10 power 8 Yes အဲ့ဒါဆိုရင်ဒီကောင်မဘာနဲ့ဘာနဲ့ပြောင်းလဲ conversion ကိုပြီးသားဆိုတော့ kilometer နဲ့ light year ပြောင်းလဲ conversion ကိုပြီးသား
ဟုတ်ပြီနော်အဲ့တော့သူကဒီမှာဗာပေးထားလဲဆိုတော့အလိုက်ရကအဲ့တော့1လိုက်ရကကီလိုမီတာဘယ်လောက်ရှိလဲဆိုတော့ဘယ်လောက်ရှိလဲဒါ1လိုက်ရဟုတ်လားဒါ1လိုက်ရဆိုရင်ဘယ်လောက်ကီလိုမီတာရှိတူအမီတာဗာမီခါဒါလောက်ကီလိုမီတာဆိုတော့1လိုက်ရ LCM ဘုချင်ဒီ LCM ကဘာမှမပြည့်ဘူးကျော်တည်ရဲ့ဆရာအမြင့်ဆိုနေရပါမဆက်ကွန်တီရှင်ချောင်းမှာရှိတယ်ဘယ်လိုစားရလို့ရရဲ့ကျွန်တော်ဆိုတော့ဆိုတော့ပညာဆိုတော့ပညာမဆက်ကွန်တီရှင်ချောင်းမှာရှိတယ်ဘယ်လိုပြည့်ပါလဲဆက်ကွန်တီရှင်ချောင်းDong dong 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 d
Barulah itu lagi. Tu, siapa dia kami ya? Siapa sahaja. Kami juga, tapi juga, kami juga dia kami juga siapa sahaja kami juga. Tahu siapa kami siapa kami. Siapa lagi kami juga siapa lagi. Sahaja dia ada sih. Ni lagi. Siapa tadi mah? Sahaja dia sih. Benar mana sih masih? Naya orang. Siapa langsung sahaja siapa semena mana? Kalau sahaja sih ni lagi. Baru sahaja dia. Taro tu kamu taro attention span ya, taro nenon aja. Kemas bawa tu, jidleji ya pola lo, terjang tak kau lupa aja tu, tu tu new boy. Okay, kemas bawa tu kak, profesor pin, okay, tu kau jual lagi, lagi, kau ni, taro siapa ni? Taro macam siapa? Taro macam siapa? Taro macam siapa? No, okay, taro siapa? Respect pun dia macam siapa? Taro sekarang ni macam, taro siapa macam ni? Sujulah, sujulah, kau ambil.
ဒါမင်းတို့ရဲ့ပြည်လို့စာတင်ချိန်မှာတော့မဆရာပြောတာဆရာစကားပြောတဲ့အချိန်မှာတအားဘာဖြစ်နေငါမင်းတို့ပြောတဲ့အတန်ငါကြော်ရော်အဲ့တော့ငါဘုပ္ပံငါဘုပ္ပံနော်အဲ့တော့ကြောင်28 18 6 58တန်စီယံဘာဘယ်လောက်ရတယ်167ဟာ167 okay LCM တိပဲပါဘောနော်အဲ့တော့ဒီမာတီပယ်ဆိုတာဘာပြောကြအလီကိုပြောတာမာတီပယ်ဆိုအလီဟုတ်နော်အဲ့တော့ဆရာတို့ဒီပေါင်းကိုရှာရဲဆိုတဲ့ခါကျန်ခုနကတော့ဒါတို့သူတို့ဟိုနှစ်ပါဝါအကြီးဆုံးယူလို့တူလာယူလို့မတူလာယူလို့ဘယ်လိုမှမမှန်တင်းရမမှန်တာအဲ့အဲ့ ASEAN ဘယ်လိုတွက်လဲစာလေးအေးဘိုးလိုပါစာအဝိုင်းစာတာတက်တယ်ဒီလိုစာကြည့်မယ်အဲ့ဒါဆရာ29ပါတယ်29ပါရ3တူညီလို့ရေးရတယ်76ကဘယ်လောက်ရ3 2 3 31 2 into 3 into 31 2 into 3 into 31 2 into 3 into 31 Okay. အဲ့ဆရာ multiple လို့ယူမယ်ဆိုတဲ့ခါကျရင်ဒီလိုယူရတယ်။ဟုတ်နော်။အဲ့တော့ဒီကောင်အဖြေရပါဒီကောင်အဖြေရပါရမယ်ဆိုတော့နေ33လုံးရယ်34ဖြစ်တာ။ကြာညာ။ကြာဆရာ။ဟုတ်နော်။အဲ့ဆရာဒီကောင်ကဘယ်လိုကြည့်ရလဲဆိုရင်လေဥပမာဆိုတော့ဆရာဘောနဲ့ခွဲဆွဲရရဘာမှမသိရင်ဘာလို့ဒီကောင်က29ရဲ့အကွာဒီကောင်ကတစ်ချက်တကောင်ကပူရှစ်ပါစအလုံးကြီးစီးပါအောင်ဒီကောင်ကတစ်ချက်6ရဲ့အကွာဒီကောင်က58ရဲ့အကွာဘာလို့အဲ့ဆရာဒီမှာဆရာဒီ29နဲ့တစ်ချက်6နဲ့58နဲ့မှာအားလုံးပါတူနေရဆိုလို့ဆရာဒါဒီဥပဒေရှိတယ်3ရဲ့ဒီလည်းမှာ3ရေးဘာလို့အဲ့တော့ဆရာတွေအဲ့တော့ဒီမှာဆရာတို့ဒီကောင်နှစ်ကောင်တူတာတစ်ချက်6နဲ့58တူတာ31အဲ့တော့16နဲ့58နဲ့တူတာ31ရှိရဲ2ရှိရှိ16နဲ့ဆိုတော့အဲ့တော့31ရှိရဲ2ရှိရဲပြီးတော့ခါကျ29ကတုံးတုံးပြီးဟုတ်နော်အဲ့တော့ဒီမှာမြင်နေတာကဘုံချရေးရောအဲ့တော့3ရဲ31ရဲ2ရဲအဲ့လို့ဆိုလေရတယ်ကျစားတုံးလိုက်ခွဲခွဲဆိုနောက်ဆက်ရှိရဆက်ပါကြာကြာနောက်မှာရှင်ပြောနော်ဘယ်လိုဘယ်လိုမှာဒီမှာပြောကြရင်ဖို့စခုဆောက်လိုက်ပါကြည့်ပါရာဆောက်ဆောက်နှစ်ဆောက်နှစ်အောက်လုံးယူပဲလေးပါပါဆက်ရောပါဆက်အေးလေးအောက်လို့ပြောရေးဘာစီပါဘာစီပါဝါအခေရတမအဲ့လိုရေးတာတမအဲ့လိုပြောတာဟုတ်ကူကလေဒီမှာကလေးတို့ဒီကလေဒါလေ paper 1ကိုဒီ paper 1ကလေဒီကောင်ကဘာလဲဆိုတော့ဟိုကပါခေါ်လေတချို့ hari ကတူတော်တော်များများ walking မလို့အဖြေပဲနံပါတ်အဖြေပဲနံပါတ်ဟုတ်နော်တပည့်